မိတ်ဆွေ Formula 1 က2026မှာလုံးဝပြောင်းလဲတော့မှာပါကားတဲ့အင်ဂျင်အသစ် rule အသစ်တွေနဲ့အဲ့ဒီချိန်မှာချန်ပီယံအဟောင်းတွေကဆက်ပြီးတော့အနိုင်ရရှိသွားမလားဒါမှမဟုတ် era အသစ်ရဲ့မင်းသားတွေထပ်ပြီးတော့ပေါ်လာအောင်မလားအားလုံးမင်္ဂလာပါ F1 YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာ data တွေ logic တွေ racing scene တွေနဲ့အတူ2026 F1 World Champion ကိုခံမှန်းကြပါမယ်2026 F1 regulation တွေကတော့ power unit အသစ်တွေ electric power တွေပိုများလာမယ် sustainable fuel တွေနဲ့ aerodynamic တွေကပိုပြီးပြောင်းလဲလာပါလိမ့်မယ်ဒါဆိုရင် driver skill တွေ adaptability တွေ team engineering တွေ long term vision တွေကပိုပြီးတော့အရေးကြီးလာပါပြီ2026က talent reset တဲ့ button တစ်ခုလိုပါပဲဒါဆိုရင် champion ဖြစ်ဖို့ speed တစ်ခုတည်းနဲ့မလုံလောက်ပါဘူးလိုအပ်တာတွေက technical feedback ကောင်းကောင်းတွေ new car ability တွေ pressure handling တွေ team leader mentality တွေလိုအပ်ပါတယ်ဒါတွေကိုအခြေခံပြီးတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်လိုက်ရအောင်ကျွန်တော်တို့ပထမဦးဆုံးမှန်းထားတဲ့တယောက်ကတော့ Max Verstappen ပါ Max က raw speed mental strength တွေအားလုံးပြည့်စုံပြီးသားသူတယောက်ပါဒါပေမဲ့2016မှာ team situation တွေ engine partner တွေ motivation တွေပေါ်မူတည်နေပါတယ်ဒါပေမဲ့ ability အမြင့်ဆုံး driver တယောက်ဖြစ်လို့ World Championship အတွက်နံပါတ်1နေရာမှာကျွန်တော်ထားပါတယ်နံပါတ်2နေရာကတော့ Charles Leclerc ပါLeclerc က qualifying master တယောက်ပါ pure talent ရှိတယ်ဒါပေမဲ့ wrong timing strategy error တွေကြောင့်2026 regulation reset က Leclerc ကို career reset ပေးသွားနိုင်မလား Ferrari ကားကမှန်လာလို့ရှိရင် champion အဖြစ်နိုင်ဆုံး driver တွေထဲကတယောက်ပါနံပါတ်3 Lando Norris Lando က consistency race IQ တွေ pressure အောက်မှာလုံးဝစိတ်တည်ငြိမ်မှုတွေရှိတာကြောင့်အရန်ကိုတိုးတက်နေပါတယ်2026မှာ McLaren ရဲ့ engineering တွေrule တွေပေါ်နားလည်မှုတွေပေါ်မူတင်ပြီးတော့အလုပ်လုပ်မယ်ဆိုရင် surprise champion ဖြစ်သွားနိုင်ပါတယ်နံပါတ်4 George Russell ကကြတော့ technical အုံနောက်အရန်ကောင်းတယ် precision တိကျတယ် leadership အရန်ကောင်းတယ်အရန် strong တဲ့သူတစ်ယောက်ပါ Mercedes က2026 engine era ကို master ပြန်လုပ်နိုင်လို့ရှိရင် Russell ကဒီ title fight ထဲကိုမလွဲမသွေပါဝင်လာပါလိမ့်မယ်နောက်ပြီး Oscar Piastri ရဲ့မီဒီယာမကြီးထွားပေမဲ့ engineer တွေကအရန်လေးစားနေကြပါတယ်တည်ငြိမ်တယ် smart ဖြစ်တယ် error နည်းတယ်2026 new era မှာ PS3 က surprise champion ဖြစ်သွားနိုင်ပါတယ်ဒီလို champion ဖြစ်ဖို့ driver တယောက်တည်းနဲ့မရပါဘူး2026 champion team ဖြစ်နိုင်တာဟာ Mercedes ရှိမယ် Ferrari ရှိမယ် Red Bull ရှိမယ် McLaren ရှိမယ်ဒီလို team တွေရှိနေတောင်မှကားတွေ engine တွေ strategy တွေကမှန်မှ driver က legend တယောက်ဖြစ်လာနိုင်မှာဖြစ်ပါတယ်ဒါဆိုရင်ပြောဖို့တခုရှိတာ experience တွေကဘာလို့အရန်အရေးပါလဲဒီလို rookie တွေက speed ရှိပေမဲ့ဒီလို regulation chain တွေကြောင့် experience driver တွေကပို့ပြီးတော့မြန်သဘောပေါက်တတ်ပါတယ်ဒါကြောင့် champion တွေက rookie တွေမဖြစ်နိုင်သေးပါဘူးဒါဆိုရင်ကျွန်တော်ရွေးချယ်ထားတဲ့အသင်းတွေကိုပြောပြပေးသွားပါမယ်2016 F1 World Championship မှာဒီ top 3ကပါဝင်နေပါတယ်နံပါတ်1ကတော့အားလုံးသိတဲ့အတိုင်း Max Verstappen ပါပဲနံပါတ်2ကတော့ Charles Leclerc နံပါတ်3ကတော့ Lando Norris တကယ်လို့ Lando Norris နေရာမှာ Oscar Piastri လည်းဖြစ်သွားနိုင်ပါတယ်ဒါကတော့ကျွန်တော်ခံမှန်းချက်ပါဒီဟာမှန်လားမမှန်လားဆိုတာကျွန်တော်တို့2026နှစ်ကုန်မှာပြန်ပြီးတော့ဆုံးဖြတ်ကြပါမယ်โอเคဒီတော့အချင်းချုပ်လိုက်အောင်2026 F1 Championship ကို speed တစ်ခုတည်းနဲ့ဆုံးဖြတ်လို့မရပါဘူး adaptability တွေ team vision တွေ mental strength တွေဒီ၃ခုကိုအကောင်းဆုံးပေါင်းနိုင်တဲ့ driver champion ဖြစ်ပါလိမ့်မယ်ဒီတော့ခုကြည့်နေတဲ့သူတွေရောဘယ်သူက champion ဖြစ်မယ်ထင်လဲခေါင်းထဲမှာတွေးထားတာစင်ထားတာရှိလို့ရှိရင်အောက်က comment မှာဝင်ရေးလို့ရပါတယ်ဒီဗီဒီယိုသဘောကျလို့ရှိရင် like comment နဲ့ subscribe လုပ်ခဲ့လို့ရပါတယ်အားလုံးကျေးဇူးပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်